အသက်80ပြည့်ပူတင်ပူတင်ဖြစ်လာစေတဲ့အဓိကအချက်တွေကိုပြောချင်တယ်ဗျဗလာဒီမာပူတင်ဟာတောက်ချန်နေမှာအသက်80ပြည့်ပါပြီဆိုတော့ယူကရိန်းကိုဝင်ရောက်ကျူးကျော်တဲ့အထိလှုပ်ခဲ့တဲ့သူနိုင်ငံရေးဖိနှိပ်မှုတွေလုပ်ပြီးသူတယောက်တည်းဩဇာနဲ့ရုရှားနိုင်ငံကိုအုပ်ချုပ်နေတဲ့သူအဲ့ဒီလိုမျိုးဖြစ်လာအောင်သူဘာတွေကြုံခဲ့လဲဘယ်လိုမျိုးကြင်ကြံခံခဲ့လဲဒါတွေကြည့်ရအောင်ဗျသူ့ဘဝမှာအရေးပါတဲ့အတွေ့အကြုံခုနှစ်ခုကသူ့ရဲ့တွေးခေါ်ပုံကိုစဉ်းစားကြည့်ရမှာဖြစ်စေအနောက်နိုင်ငံတွေနဲ့ကင်းကွာဖို့သူ့ဘာကြောင့်စူးစမ်းလာတာလဲဆိုတော့ကိုစဉ်းကျင်သုံးသပ်ရမှာဖြစ်စေထောက်ကူဖြစ်ပါတယ်1964ခုနှစ်ကပေါ့ဒုတိယကမ္ဘာစစ်ကာလကရပ်ပေါင်း182ရက်ကြာနာဇီတပ်ကသိမ်းပိုက်တာခံခဲ့ရပြီးခုထိဒဏ်ရာရကျင့်ရည်နေသေးတဲ့လီနင်ဂရက်မြို့မှာမွေးဖွားခဲ့တဲ့ပူတင်အဲ့ဒီချိန်ကာလကလူငယ်လေးပူတင်ဟာကျောင်းမှာရန်စွာတက်တဲ့သူပေါ့သူနဲ့ခင်ဆုံးတငယ်ချင်းကပူတင်လားဒီကောင်ကဘယ်သူနဲ့မဆိုချဖို့အချိန်မရပဲလို့ပြောပါတယ်ဘာလို့လဲဆိုတော့သူ့မှာဘာကြောက်လန့်မှမရှိဘူးဗျာလို့ဆိုပါတယ်ဒါပေမဲ့လေလူကောင်လေးကသေးတယ်လို့တော်တော်နာနာလည်းမရှိတဲ့လူငယ်လေးကလူမိုက်ဂိုင်းနေပြည်နေတဲ့လမ်းပေါ်မှာစွာနိုင်အောင်အသက်12နှစ်အရွယ်မှာစံဘိုးလို့ခေါ်တဲ့ရုရှားရိုးရာကိုခံပညာကိုစတင်ခဲ့တာဗျနောက်ပိုင်းမှာတော့ဂျူရိုဘာလိုက်စားခဲ့ပါတယ်သူဟာဒီချာချာစင်တကြလုံးတဲ့အတွက်အသက်18နှစ်မှာဂျူရိုကိုကဗနက်ထိရခဲ့တယ်ဗျအမျိုးသားအဆင့်လူငယ်တန်းပြန်ပွဲမှာတတိယချက်ခဲ့တယ်တော်တန်အဆင့်တော့မဟုတ်ပါဘူးချာချာရဲ့ယာကိုနေဟန်ကိုတေးချမွေးမြူပြီးအဲ့ဒါကိုလည်းဒီအချိန်ကစလို့အသုံးချခဲ့တယ်သူဖြတ်တန်းရန်အန်ရရောပြုတ်နဲ့ကဘာမှာကိုကိုကိုယုံကြည်မှုရှိဖို့လိုတယ်လို့သူခံယူထားတယ်လို့ခြာပွဲနဲ့ပွဲတွေကိုလည်းရှောင်လို့မရပဲနှိုးရတော့မယ်ဆိုရင်ကိုကအရင်ဥအောင်စော်ရမယ်စော်တဲ့အခါမှာလည်းကိုကကိုရံဘက်ပြန်ထားလို့မရအောင်ပြင်းပြင်းထန်ထန်စော်ထားရမယ်လို့ဟစ်ကြွေးဖူးသူပါတကယ်လဲလက်တွေ့ကြကြအဲ့ဒီလိုပဲရံပွဲတိုင်းမှာသူကအရင်ဥအောင်စော်တာကြီးပဲဗျ1968ပြောရရင်တော့ဗျာလီနင်ဂရက်မှာရှိတဲ့ KGB ဆိုတဲ့ထောက်လှမ်းရေးဌာနချုပ်ကြီးရှိတယ်ဗျအမှန်လေးလီနင်ပရက်စ်နက်စ်နေရာကိုလူတွေကသွားဖို့ရှောင်ကြတယ်စတာလင်ခေတ်တုန်းကအဲ့ဒီကစစ်ကြောရေးစခန်းတွေကိုဖျက်ဆီးခဲ့ရပြီးလူငယ်ပြည်ပြင်စခန်းတွေမှာအလုတ်ကျန်းလုတ်ခဲရတဲ့သူတွေအများပြားကဒါကိုအင်ကြီးလို့ခေါ်တယ်ဗျအဲ့ဒီနေရာနဲ့ပတ်သက်လို့ဒုက္ခကိုခါသားလို့ရင်အဲ့ဒီအင်ကအမြင့်ဆုံးအင်ပဲတဲ့ဘာလို့လဲဆိုတော့အဲ့ဒီအင်ရဲ့မြေအောင်ခန်းတွေကတော့ဆိုက်ဘေးရီးယားကိုလှမ်းမြင်နိုင်တယ်လို့ပြောကြတယ်ဗျပူတင်တွတ်တော့အဲ့ဒီလိုမဟုတ်ဘူးဗျသူ့သက်16နှစ်မှာအဲ့ဒီ KGB ရုံးချုပ်ကကော်ဇောနီခင်းထားတဲ့အဲ့ကြိုဌာနကိုဝင်သွားပြီးသူဝင်လာတာကိုပြုံးစီစီနဲ့စောင့်ကြည့်နေတဲ့ဇပွဲတော်ကအရာရှိတယောက်ကိုသူ KGB မှာအလုပ်ရမလားလို့တောင်းမိတယ်ဒီမှာလုပ်ရဖို့ဆိုရင်စစ်မှုထမ်းမှုသူဖြစ်ရမယ်ဒါမှမဟုတ်ဘွဲတခုရထားရမယ်လို့အဲ့ဒီယာရှိကပြန်ပြေတော့သူကဘာဘွဲကအကောင်းဆုံးလဲပြလို့ပြန်မိတယ်ယာရှိကပြောတယ်ဥပဒေဘွဲတယ်အဲ့ဒီချိန်ကစပြီးပူတင်ဟာဥပဒေဘွဲရအောင်အာရုံစိုက်ပါတော့တယ်ဘွဲရတော့သူမျောလင့်ထားတဲ့တိုင် KGB မှာအလုပ်ရတယ်ပူတင်ဖို့ KGB ဟာမျိုးထဲမှာလုံခြုံရေးအကောင်းဆုံးပြီးနိုင်တဲ့အကြီးဆုံးခန်းကြီးပြကွန်မြူနစ်ပါတီနဲ့မဆက်နွယ်တဲ့သူတွေတောင်ရာထူးအမြန်တိုးနိုင်တဲ့အဖွဲ့လို့ခံယူထားတာပါ။ဒါအပြင်လူတွေကိုကန့်တွဲလှုံ့မိုးနိုင်တဲ့သူ၊လွှမ်းမိုးနိုင်တဲ့သူဖြစ်ဖို့အခွင့်အရေးတွေအများကြီးရှိတဲ့နေရာကြီးပြ။ဆယ်ကျော်သက်ဘဝကသူကြည့်ဘူးတဲ့တရှိုးရုပ်ရှင်ဇလန်းကြောင့်ကိုပြောရင်းစပိုင်တယောက်ဆိုတာဗျလူထောင်ပေါင်းများစွာရဲ့ကန့်ချင်မှာကိုအဆုံးဖြတ်နိုင်တယ်လို့ပူတင်ကပြောပါလိမ့်။1989ခုနှစ်ပူတင်တိုင်ပတ်ချိန်လူအုပ်ဝိုင်းခံရတဲ့အခါတုန်းကပေါ့။ရှိမန်ကြတဲ့ချားကပ်မယ်လေပူတင်ရဲ့ KGB လောက်ကတိတ်ရာဘူးမတက်ဘူးဗျသူတို့တော့တိတ်ပြီးကီးမကိုက်ဘူးသူကအလုပ်တော်တော်စူးစားတယ်ဒါပေမဲ့မိမိမမတိတ်မှန်းလို့မရဘူးဗျသူဂျာမန်စကားသင်တယ်1985အဲ့ဒီတုန်းကအရှေ့ဂျာမနီနိုင်ငံဒရက်စဒန်မြို့က KGB စစ်ဆင်ရုံမှာသူအလုပ်လုပ်တယ်အဲ့ဒီမှာသူအစဉ်ပြေပြေနဲ့အသားကျနေပြီမဲ့1989နိုဝင်ဘာမှာတော့အရှေ့ဂျာမနီအစိုးရပြိုလဲသွားတဲ့အထိအဖြစ်အပျက်တွေကအံ့ဩတုန်ထုံစရာအမြန်နှုန်းနဲ့ဖြစ်လာတယ်ဒီစမ9ရက်နေ့မှာဒရက်စဒန်က KGB ရုံးအဆောက်အုံကိုလူအုပ်ကြီးကလာဝိုင်းတယ်။ပူတင်ကလည်းကတော့ကရဲ့အနည်းဆုံးတက်နေတော့စကန်ကိုအကာအကွယ်ပေးဖို့ဖုန်းဆက်တာပေါ့။သူတို့ကကျွန်တော်တို့မော်စကိုကအမိတ်မရပဲဘာမှလုပ်လို့မရပါဘူး။မော်စကိုကလည်းဘာမှမပြောဘဲနဲ့ငြိမ်သက်နေတယ်လို့ပြောတယ်။ဘဟုကထိန်ချုပ်အာဏာဟာချက်ချင်းကိုပြိုလဲသွားနိုင်တယ်ဆိုတော့ကိုပူတင်ကသတိထားမိပြီးသူ့အမြင်ကဆိုဗီယက်ခေါင်းဆောင်မီခေးကိုပါချောရဲ့အမှားမျိုးအတော့မှမမားစေရဘူးဆိုတော့ပိုင်းဖြတ်လိုက်တယ်။အတိုင်းခံတဲ့ကြုံလာရင်ရည်ရွယ်ရာတစ်ခုကိုမြ мян နဲ့မဆုံးဖြတ်ဖို့သူ့ကိုယ်သူအမြဲတတိပေးနေတယ်။အဲ့ဒီကလေးကသူဟာကိုပါချောက်ကိုအစာမကြေတာလည်းဖြစ်ကောင်းဖြစ်နိုင်ပါလေ။1992သူလဲတိုင်ပတ်ခဲ့တဲ့ကာလတွေပေါ့။အစားအစာအတွက်သူ့ဘဝရဲ့ဝန်ကြီးအတွက်ရင်းနှီးစီမံကိန်းလေးတစ်ခုကိုဂျားပွဲစားလုပ်ခဲ့ရတယ်။ဆိုဗီယက်ပြည်တော်စု
Pure Tore Chimaro, KGB Gani, Putin Tolabi, Leaning Gragane, St. Peter's Bello, a Yename Wupyong, Court Hare Muma, Pubian, Pyong Lay the Ma, Mio Tedra, Chak and Setu, Songa Pier and Yalego to Yari. See why you got Tamiao, a mere hojani. Putting out Dora Dandiabu, Yen and the Tudu told me a Sasa Yao Lelebime, Shaka Shani de Edimugalu, the same year Domelu to Ga Amakane. Two water to get Kakere Galabia. I may let you maro, Sansa Yala, the Yama Mila Yabu. Sesavi Lemia, Chopia Ponga Line, and Luke Jojare. Sosa, ye do she jedea, put in it to me sweetie. Muga Kangons only. Ari Turega, Timu would throw it a tet ala jarre, till over the layare. The tongue shook him. Georgiago won't dipe. Not how Gunima rush out the Marapilaka, putting out a yen so be a bilanzo net a lago. Two oza, Ramona Yamelo, Mulin Tadro, now Nanganigule, two ye lula jen and ye. Sessing ye two down, tisolamel of your mangate, I am jagging my way to Sipjalari. Told that was yet a jonari, now Nanganiha, Russia would teach on loge, choling a little to Milare. Georgia Tamra, I don't have Miki Saki Veriga. Two Nangan, ne do de wubu, sign me in it out, putting a low arm lulavo. Georgia got quite a little ozadia domingo, Russia got talk and be like it. Quite an other diago, Georgia, so I got tainted wool, said Dide. Dichago, Jomiavi, Georgia, go up your beaten in it to assisting it is sorry. Maya Dumavia, Russia, then they are Georgia, said the go, Tona Chimulade. Pido, Sake Valley, Shakwe the Kamayam and Ninja in Lobo Pia Pilade. Dipia go, no longer yan all the red. I met a little of them of them, Obama, Russia, Nesses and Yugopiansa, they may look at her like. နှစ်ထောင်းဆက်ရှိကမ္ဘာဖလားဘောလုံးပွဲတော်လက်ခံကျင်းပခွင့်မော်စကိုကရာသွားသေးတယ်ဗျာပူတင်ဖို့မိုက်အားကောင်းရင်ရတယ်ဆိုတာကိုရှင်းရှင်းလင်းလင်းမြင်လိုက်ပြီအားနည်းနေတာကိုပြရင်အနောက်နိုင်ငံတွေကဘာလို့ဝင်ညာလို့မယ်လေးသံမြင်းနဲ့ပြောလိုက်မယ်ဒါပေမဲ့ခေါင်းပေါ်မှာလည်းပိုင်းဖြတ်လိုက်ရင်တော့အနောက်နိုင်ငံတွေကပြန်ငြိမ်သွားလိမ့်မယ်ဆိုတာသူသိသွားတယ်မော်စကိုကဆန်နာပြပါတယ်ပူတင်
ပြောင်းလဲပြီးတော့ဘာလို့ဖြစ်ခဲ့ပြီးပူတင်ဟာ2024မှာသူ့သမ္မတဖြစ်ပြန်ရွေးခံမယ်လို့ဆိုလိုက်တဲ့အခါမှာဆန္ဒပြမှုတွေကပိုကြီးလာတယ်။မော်စကိုရင်းပြမှာလူတွေအပြည့်ပြဒီပေါ်လိုနီယာဆန္ဒပြပွဲလို့လူသိငံနဲ့ဆန္ဒပြပွဲကပူတင်လက်အောက်မှာဖြစ်ခဲ့တဲ့ပြည်သူဆန္ဒပြပွဲနဲ့အကြီးမားဆုံးပြဒီလူတို့ဆန္ဒပြပွဲတွေကိုဝါရှင်တန်ကလှုံ့ဆော်တာအားပေးတာလမ်းညွှန်တာလို့ပူ
တွေလို့ယူဆတယ်ဆိုတော့သူဟာအနောက်နိုင်ငံကစစ်ပွဲစင်တာကိုခံနေရပြီလို့တွက်လိုက်တယ်2020ကနေ2021ကိုဗစ်ကာလတွေပေါ့ကိုဗစ် -19 ဗိုင်းရပ်ပေါ်ကဘာကိုပြန့်နေတဲ့အချိန်မှာပူတင်ကထရုချက်ချပဲသူ့အာဏာပိုင်အတိုင်းဝိုင်းကလူတွေနဲ့တောင်မတွေ့ဘူးဗျတီးကြနေတယ်သူ့ကိုတွေ့မဲ့သူမှန်သမျှ14ရက်ကြာတယောက်တည်းတည်တတ်နေရတယ်အဲ့ဒီလိုနေဖို့ကိုလုံကြုံရင်အဆောင်ကစောင့်ကြည့်တည်တယ်ဒီအဆင့်ပြီးလို့သူနဲ့တွေ့ဖို့လာရင်လဲပိုကင်းစင်ဖို့ဆိုပြီးလာတဲ့သူကခရမ်းလုံရောင်ကြီးတွေလွှတ်ထားတဲ့ဇင်းကြံလမ်းကြောင်းကြီးတိုင်းဖျက်ရတယ်ပိုးသက်စီတီနဲ့လဲဖျက်ဒီအဲ့ဒီလူကိုဖျန်းသေးတယ်ဗျအရင်ကသူ့နာမှာမဟာမိတ်တွေအကြံပေးတွေအတော်ရှိခဲ့ပေမယ့်အဲ့ဒီကာလမှာသူပြောတာကိုခေါင်းညှိတဲ့သူတွေရဲ့သူ့လိုကြရန်လိုတိုက်ခိုက်ပေးမဲ့သူတွေရဲ့ပဲထားပြီးလက်တဆုပ်စာအရေးတော့ပဲပူတင်ကအနာမှခြံထားတယ်ပြောချင်တာကစိတ်ချမ်းသာခြင်းနဲ့ပေါ့သူအနာယူတာပေါ့တခြားရွေးချက်စရာအကြံဉာဏ်တွေရဖို့နှဲလာတာသူ့နိုင်ငံကိုတော့ဘာဖြစ်နေလဲရန်ဖန်ရန်ခါမှထားကြည့်တော့တာဒါတွေနဲ့တူပူတင်ဟာသူ့မှန်ဆထင်မြင်တာကမှန်ကန်တယ်သူ့လှုပ်ဆောင်ချက်တွေကတရားနည်းလမ်းကြားတယ်ကောင်းမွန်တယ်ဒီလိုမှတ်ယူလာပြီးယူကရိန်းကိုကျူးကျော်ဖို့မျိုးစစ်ကိုစစိုက်ခဲ့ပုံရပါတယ်အဲဒီကနေအဆုံးအသက်ကတော့2022ဖေဖော်ဝါရီမှာယူကရိန်းစစ်ပွဲစဖြစ်ခဲ့ပါတယ်ပူတင်ဟာသူ့ရည်မှန်းထားတဲ့အတိုင်းပဲတဆင်ချင်းထိုးပေါက်တယ်သူလိုချင်တဲ့နယ်မြေလောက်ကိုပဲသူဟာရအောင်တိမ့်တယ်အခုဆိုရင်လဲဥပဒေနဲ့သူ့ဘာသူဥပဒေပြန်ပြင်ပြီးယူကရိန်းဒေသ၄ခုကိုရုရှားပိုင်တဲ့အဖြစ်သူဟာတိမ့်လိုက်ပါတယ်ပူတင်ဘယ်လိုအကွက်ဆက်ရွှေ့မလဲစောင့်ကြည့်ရပါမယ်ဒါကတော့ပူတင်ရဲ့လို့ဖြစ်လာစေတဲ့အဓိကအချက်ခုနှစ်ချက်ကိုအကောင့်လို့ပြောတာပါနားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ